ဂျွန်လွင်ပြောပြတယ်သူတပည့်တွေကနောင်မီးအလင်းဆုံးမင်းသမီး၃ယောက်ဂျွန်လွင်ဟာဆိုရင်တော့မြန်မာနိုင်ငံရဲ့မော်ဒယ်လောကမှာအနုပညာရှင်တော်တော်များများရဲ့ခေါင်းကင်ဖခင်ကြီးတဦးလို့ပြောရင်လည်းမမားပါဘူးနော်ဂျွန်လွင်ဟာသူ့ရဲ့ကိုယ်ပိုင်အေဂျင်စီဖြစ်တဲ့ Star and Model International ကနေနှစ်စဉ်နှစ်တိုင်းအောင်မြင်ကြော်ကြတဲ့မင်းသားမင်းသမီးပေါင်းများစွာကိုမွေးထုတ်ပေးခဲ့တာလည်းဖြစ်ပါတယ်မြမသရုပ်ဆောင်လောကတဲကမင်းသားမင်းသမီးတွေများစွာဟာဂျွန်လွင်ရဲ့တပည့်ရင်းတွေဖြစ်ကြပြီးသူ့အေဂျင်စီကမဟုတ်တဲ့တချို့မင်းသားမင်းသမီးတွေတောင်ဂျွန်လွင်ရဲ့ကျေးဇူးတရားတွေမကင်းညာဘူးလို့သိရှိရပါတယ်ထိတ်တန့်မင်းသားမင်းသမီးတွေဖြစ်ကြတဲ့မြင့်မြတ်နိုင်နိုင်အောင်ရဲလင်ဆိုင်းဆိုင်းခန်းလိုင်နဲ့ချောရတနာစုပန်ထွားမိုးရေကိုနဲ့ခင်ဝဲဝါတို့အားလုံးဟာလေဂျွန်လွင်ရဲ့တပည့်အရင်းတွေဖြစ်ကြပါတယ်ဂျွန်လွင်ဟာစီကံပိုင်းတင်းကျပ်သူတဦးဖြစ်ပြီးသူ့ရဲ့မင်းသားမင်းသမီးအဆင့်တန်းကိုထိတ်တန့်အဆင့်မှာအမြဲတမ်းထိန်းထားနိုင်အောင်လေအမြဲတမ်းပံ့ပိုးကူညီပေးတတ်သူတဦးလည်းဖြစ်ပါတယ်ယခုတစ်ခေါက်မှာတော့ဂျွန်လွင်ကသူ့ရဲ့မျက်နာမှမထောက်ပဲနောင်မီအမြဲလင်းတတ်တဲ့သူ့ရဲ့တပည့်အရင်း၃ယောက်ကိုအခုလိုထုတ်ပြောလာတာပဲဖြစ်ပါတယ်နံပါတ်၁မယ်လိုဒီပရမအူဆုံးတစ်ယောက်ကတော့မယ်လိုဒီဖြစ်ပြီးမယ်လိုဒီရဲ့အကျဉ်းစရိုက်ကိုတော့ပရိသတ်အများစုကသိပြီးသားလည်းဖြစ်ပါတယ်ဗီဒီယိုဇာတ်ကားတွေကနေတဆင့်ရုပ်ရှင်ကားတွေအထိပါအောင်မြင်မှုတွေရရှိခဲ့တဲ့မယ်လိုဒီဟာသူမရဲ့အကျဉ်းစိုးကိုပရိသတ်တွေမသိခင်တုန်းကတော့သူမရဲ့ရိုးရိုးရင်ရင်ရှိတဲ့အလားတရားများကြောင့်ပရိသတ်တွေကတခဲနဲ့ချစ်ခင်အားပေးခဲ့ကြပါတယ်မယ်လိုဒီဟာအရင်အိမ်တော်နဲ့သားလေးတူရှိခဲ့ပြီမယ်တငယ်ချင်းရဲ့အမျိုးသားနဲ့ဖောက်ပြန်ခဲ့တဲ့အပြင်လက်ရှိအချိန်ထိလည်းကောင်လေးငယ်ငယ်ချောချောလေးတွေနဲ့တွဲခုံနေခဲ့တာကြောင့်လူတွေကြားမှာမျက်နာမပြရဲလောက်အောင်ဖြစ်ရတယ်လို့ဂျွန်လွင်ကဆိုလာခဲ့ပါတယ်ဒါအပြင်ဂျွန်လွင်ရဲ့နောက်ပိုင်းအေဂျင်စီကြော်ညာတွေမှာလည်းမယ်လိုဒီတယောက်မပါဝင်တော့တာကြောင့်အေဂျင်စီကနေသူမကိုထုတ်ပယ်လိုက်တာဖြစ်နိုင်တယ်လို့ပရိသတ်တွေကထင်ကြီးပေးခဲ့ကြပါတယ်။နံပါတ်1ရွှေအင်စီအလမတ်တူဖြစ်တဲ့ရွှေအင်စီကတော့ Miss Grand မြန်မာ International ဆုရှင်ဖြစ်ခဲ့ပြီမယ်။ရွှေအင်စီရဲ့အရှုပ်ရှင်းကိစ္စတွေကြောင့်ဆုကိုပြန်လဲရုပ်သိမ်းခံခဲ့ရပြီးMiss Grand International ပြိုင်ပွဲကိုသွားရောက်ရှင်ပြန်ရန်ဆေလွတ်ထားခြင်းကိုရိုက်စမ်းခံခဲ့ရဘူးပါတယ်။သူမရဲ့လှပတဲ့ခန္ဓာကိုယ်ကောက်ကြောင်းနဲ့ဖက်ရှင်ရမ်းကြလွန်းနဲ့ရွှေအင်စီရဲ့အခြေရေးသတင်းတွေဟာလူမှုကွန်ရက်ပေါ်မှာမကြာခဏဆိုသလိုပွဲစုလေးရှိတာလည်းဖြစ်ပါတယ်။ရွှေအင်စီနဲ့ပတ်သက်ပြီးဂျွန်လွင်ပြောတာကတော့ဥနေဝင်းရဲ့မြေးဖြစ်သူအေးနေဝင်းနဲ့ချစ်ကြိုက်နေသည့်တိုင်အောင်ဂျုံရင်ဂျုံသလိုကောင်လေးအသက်တွေနဲ့လည်းတွဲနေခဲ့တာကြောင့်သူတစ်ပည့်စရင်ကနေထုတ်ပယ်လိုက်တယ်ဆိုပြီးပြောလာခဲ့ပါတယ်။နံပါတ်3စံရီမိုးမြင့်အခုနောက်ဆုံးတယောက်ကတော့သရုပ်ဆောင်မင်းသမီးလေးစံရီမိုးမြင့်ပဲဖြစ်ပါတယ်။ချစ်စရာကောင်းပြီးနန်းစံနဲ့အလားတရားကိုပိုင်ဆိုင်ထားတဲ့စံရီမိုးမြင့်ဟာလည်းဂျွန်လွင်တစ်ပည့်တွေကအောင်မြင်မှုတွေရရှိနေတဲ့မင်းသမီးတွေကတယောက်အပါဝင်ဖြစ်ပါတယ်။စံရီမိုးမြင့်ဟာအချစ်ရဲမှာသို့သောတိတ်တိတ်နေတဲ့သူတဦးဖြစ်ပြီးအရန်လပ်ပါတဲ့အတွက်ကြောင့်သူမကိုစိတ်ဝင်စားကြတဲ့ဒိတ်ဒိတ်ကျက်တဲ့သူတွေကလည်းအများကြီးရှိကြပါတယ်။ဂျွန်လွင်ပြောတာကတော့စံရီမိုးမြင့်ဟာသူတင်ကြပေးလိုက်တဲ့ပညာတွေနဲ့အမှုပညာလမ်းကြောင်းပေါ်မှာတဲတဲမတ်မတ်မလျှောက်ဘဲစပွန်ဆာပဲရှာနေခဲ့တာကြောင့်စိတ်ပြည့်မိတယ်ဆိုပြီးထုတ်ပြောလာခဲ့တာပဲဖြစ်ပါတယ်။ယခုဖော်ပြပေးခဲ့တဲ့မင်းသမီးတွေအပြင်ပရိသတ်တွေသိထားတဲ့နောက်ထပ်ဂျွန်လွင်တပည့်တွေကနောင်မီးခဏခဏလင်းတတ်တဲ့သူတွေရှိရင်လဲအောက်ကကောမန့်မှာဝင်ရောက်ပြီးမှတ်ချက်ပေးခဲ့ပါအောင်နော်ဗီဒီယိုဖိုင်လေးကိုအဆုံးအထိကြည့်ရှုပေးခဲ့တဲ့ပရိသတ်တွေအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရစေ။